Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့သူရပါဒီနေ့ကြိုရွေးချယ်ထားတဲ့ code လေးကတော့ classic code တွေမျိုးဖြစ်တဲ့ New York Server code လေးပဲဖြစ်ပါတော့ခင်ဗျာ New York Server code တွေအတွက်ပါဝင်မဲ့ပစ္စည်းလေးတွေကတော့ Whiskey Red Wine Butter Limo Juice Simple Syrup လို့ပဲဖြစ်ပါတယ်ခင်ဗျာ Okay ဗီဒီယိုလေးကိုစလိုက်ရအောင်โอเคပထမဦးဆုံးခွက်ကိုရေခဲရိုက်တာပါမယ်ခင်ဗျာဝစ်စကီ 45 ml ထည့်ပါမယ်Limo Juice 50 ml ထည့်ပါမယ်Simple Syrup 10 ml ထည့်ပါမယ်Aromatic Butter 23 ချက်လောက်ထည့်ပါမယ်Half white 20 ml လောက်ထည့်ပါမယ်โอเคတွန်းချက်လေးဆက်လိုက်ရအောင်တွန်းချက်ရှိတ်ပြီးသွားရင်ရေခဲထည့်ပြီးထပ်ရှိတ်ပါမယ်ခင်ဗျာRed wine 20 ml လောက်ထည့်ပါမယ်ကားနစ်လေးထည့်ပါမယ်ဒါလေးကတော့ classic code တွေမျိုးဖြစ်တဲ့ New York Server code လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးခဲ့ကြဖို့မြတ်တာရက်ခံပါတယ်ခင်ဗျာ Okay ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ကြရအောင်